ရေတကြီးအားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ main online နဲ့ social ချစ်သူတွေကတော့ထိတ်တိုက်တွေတိတ်ကုန်ကြပါပြီရွှေကုတ်ကူမျိုးကိုစကပေါင်900ဘုံ73လုံးကျဲချလိုက်ပါတယ်အဲဒီလိုကျဲချပြီးတဲ့နောက်မှာတော့ကြားဖြန်လုပ်ငန်းလုပ်ခဲ့နေတဲ့ဝန်ထမ်းထောက်နေရနေပါတည်ဆုံးခဲ့ဆိုတဲ့သတင်းနဲ့တူတခြားစီဝင်စားစားအကြောင်းအရာတွေကိုလည်းတင်ဆက်ပေးပါမယ်ပထမဦးဆုံးတင်ဆက်ပေးပါကတော့ဟိုပုံမှာစစ်တပ်လက်အောက်ခံ PNO အဖွဲ့ကပြည်သူ့နှုတ်ကိုပြစ်တက်တိုက်ပါတယ်ကြောင်မဲမှာလဲစစ်တပ်ထောင်ထားတဲ့မိုင်းနေမိပြီးတော့ပြည်သူတအုပ်ပြင်းထန်တရားရရှိခဲ့ပါလေ။ရှမ်းပြည်နယ်ဟိုပုံးမြို့နယ်မှာအကြမ်းဖက်စစ်တပ်လက်အောက်ခံ PNO အဖွဲ့ကပြည်သူနှုတ်ကိုပြတ်တက်ခဲ့တဲ့အကြောင်း PNL ထံကနေသိရပါလေ။မေလ15ရက်နေ့ည8:00နာရီအချိန်အကြမ်းဖက်စစ်တပ်နဲ့၎င်းတို့ရဲ့လက်အောက်ခံ PNO တပ်ဖွဲ့ကဟိုပုံးမြို့နောက်ပပရက်ကော့ကနေပြည်သူနှုတ်ဖြစ်တဲ့ဖြာခွန်လနဲ့ခွန်ဘွန်းတို့ကိုနေအိမ်ပေါ်ထိတနက်နဲ့ဝင်ရောက်ပြစ်ခတ်တိုက်ခတ်ခဲ့တဲ့အကြောင်းသိရှိရပါလေ။ဒေတာပြည်သူနှုတ်ဖြစ်တဲ့ဖြာခွန်လနဲ့ခွန်တဘွန်းတို့ကတော့ပအိုအမျိုးသားလွံ့လျော်ရေးတက်မတော့ PNL တက်ဖို့ဝင်များဖြစ်တယ်လို့ဆိုဆက်ပြီးတော့ပြတ်တက်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါပြည်သူနှုတ်ကတော့နောက်ပပရက်ကွက်ကနေတာမန်ပြည်သူများတာဖြစ်ပြီးတော့ပအိုအမျိုးသားလွံ့လျော်ရေးတက်မတော့ PNL နဲ့မိတိပတ်သက်မှုများမရှိကြောင်းဖြာခွန်လကနောက်ပပရက်ကွက်မှာယမီယဖာဖြစ်ပြီးတော့နောက်ပပရက်ကွက်တွင်မှာမွေးစေဝါပါရောက်ပြီးအချင်းပြက်နေသူများကိုဇာရိတာပြုပြင်ရေးမှာတက်ကြစာအကွင့်ကြီးပေးနေတယ်ရမီရဖတ်တောက်ဖြစ်ကြောင့် PNL ကပြောဆိုပါတယ်။အကြံပဲစစ်ကောင်စီနဲ့၎င်းတို့လက်အောက်က PNL အဖွဲ့ကမေလဇွန်လ3ရက်နေ့အထိဒေသပြည်သူများကိုဖမ်းဆီးတပ်ဖြတ်ခြင်းပြန်မွေးဆွဲဝင်ရခြင်းရိုင်းနှင်းနှိပ်စက်ခြင်းများ10ကြိမ်ပြုလုပ်ခဲ့တဲ့အကြောင်းယခုအချက်လက်တွေကတော့ PNL ကရရှိထားတဲ့အချက်လက်များသာဖြစ်ပြီးတော့မြေပြင်ပေါ်မှာယခုတည်းပုံမှန်များပြားနိုင်ကြောင်း PNL ကထုတ်ပြန်ထားပါတယ်။အဲဒီအပြင်ရှမ်းပြည်နယ်ကြောင်မဲမြို့နယ်ပန်းလို့ကြေးရွာကပြည်သူတအုပ်မိုးသွားရှာစေပါမယ်။အကြံပဲစစ်တပ်ကတောင်းထားတဲ့မိုင်းနဲ့မြည်ပြီးတော့ခြေရောက်တစ်ဖက်ဆုံးရှုံးကပြင်းထန်တံရရရှိခဲ့တဲ့အကြောင်း BSLF TNL ရဲ့သတင်းပြန်ကြားရေးဌာနကနေသိရပါတယ်။ဇွန်လ10ရက်နေ့နက်9:30မိနစ်ခန့်မှာအသက်42နှစ်အရွယ်ဟိုဆိုင်တန်ဦးကတော့အကြံပဲစစ်ကောင်စီတပ်စခန်းဒီမှာမူသွားရှာနေစဉ်အချိန်မှာပဲစစ်တပ်ကတောင်းထားတဲ့မိုင်းနီးမိခဲ့ခြင်းဖြစ်တဲ့အကြောင်းလက်ရှိအချိန်မှာဦးဆိုင်တန်ဦးကတော့ကြောင်မဲပြည်သူစစ်ရုံကိုပို့ဆောင်ပေးထားပြီးစေဝါကုသမှုခံယူနေရတဲ့ဖြစ်ကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ချောင်းဦးမုံရမန္တလေးလမ်းမှာကျင်းနီတိတ်ဆောင်တဲ့စစ်ရင်တန်းကိုနှစ်ကြိမ်မိုင်းဆွဲခဲ့ရမှာတော့စစ်အရာရှိအပါဝင်၃ဦးတိတ်ဆုံပြီးတော့ပရိကတစီပြည့်စစ်သွားပါလိမ့်။စကိုင်းတိုင်းချောင်းဦးမျိုးနဲ့မုံရမန္တလေးလမ်းမှာပေါ့ကျင်းနီတိတ်ဆောင်လာတဲ့အကြပ်ဖက်စစ်ရင်တန်းကိုနှစ်ကြိမ်မိုင်းဆွဲတိုက်ခတ်ခဲ့ရမှာတော့စစ်တပ်ဘက်ကနေစစ်ဗျူဟာမှု၃ဦးအပါဝင်၃ဦးတိတ်ဆုံခဲ့တဲ့အကြောင်း People's Defense Force ဆော့မုံရကတရင်ပြန်ကြားရေးတာဝန်ခံတောက်ကျန်ကရန်ကုန်ကစ်တီတရင်ဌာနကိုပြောကြားလိုက်ပါလိမ့်။ဂျမန်နီဆိုလာစတေးရီညနေ 4:40 မိနစ်အချိန်ဘောင်ပောင်ဘက်ကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရေးနေတင်တင်တွဲကဆက်နေစီပါရင်တန်းကမုံရချောင်းဦးလမ်းမကိုပြတ်တမ်းတွန်းလာစမှာပဲပရိတာမိုင်အကြီးတုံးနဲ့ပေါက်ပွဲတိုက်ခတ်ခဲ့ရမှာတွဲကပေါ်ပါတဲ့စစ်ကောင်စီအရာရှိနဲ့စစ်သားနဲ့ဝဲချင်းပြီးတေဆုံးကပြီးကျန်တဲ့ဥပါလေးပြင်းထန်တဲ့ပြင်းထန်တဲ့တန်ရရရှိခဲ့ကြတယ်ရပါလေမြန်ပလဲစီပိုင်ကိတ်ကနေထွက်လာပြီးလမ်းတော်လမ်းလာပြီးသူတွေကတာစီစစ်စစ်ဝေးတောင်းနေတဲ့စစ်သားတွေဒီလိုဒီကိစ္စတွေပြတ်လာတော့ဘိုင်းပွင့်လာတာလေဒီလိုတင်ကားပေါ်ကအရာရှိကိုလေးပြည့်ရဲ့အချိန်ဘိုင်းဆွဲလိုက်တာကားပေါ်ကအရာရှိကိုလေးပြည့်တဲ့စက်ပန်းကိုစစ်စစ်ပေါင်းတောင်းလို့တည်ကားပေါ်ပါတဲ့ပြူဟာမှုကိုပြရတယ်။ဘုံရကလည်းတက်လိုက်တာဒီစခွေလောင်းတွေကိုဒီလိုတင်ကားကိုဆဲတင်သွားတာရှိတယ်။ဘုံရတက်ကိုလည်း express ကားပေါ်တင်သွားတာရှိတယ်လို့ပြရပါတယ်။ဒီ test တစ်ခုစက်ပေါ်လာတဲ့အရင်ကစက်တိုင်းတောင်းတာကျင်းနေတဲ့တွေးကခုနစ်စီပါရင်းနှံကိုချောင်းဦးမျိုးနဲ့နေအကန်ကြီးရတယ်ရေပိုးစားကြီးရအရောက်ပရိသာမိုင်း၃လုံးပွိုင်းနှစ်ပိုင်းနဲ့ဖိုက်ခွဲတိုက်ခိုက်ခဲ့ရမှာတော့တွေးကတစီပျက်စီးသွားခဲ့ရကြောင်းသိရပါတယ်အစိုးရတိုက်ခိုက်မှုကိုမုံရခိုင်အမတ်စတစ်တရင်ဖြစ်တဲ့ People Defense Force ဆော့မုံရတခွက်တဲ့နေဦးလူငယ် People Defense Force တော်သားကြီးပြည်သူကာကွယ်တပ်ဖွဲ့မြင်းမှု Local Defense Force ပတ်တက်ဂရမ်နဲ့မြန်မာအစ္စလာမ်အထူးကွန်မန်ဒီတပ်ဖွဲ့တို့ကပူးပေါင်းလက်တွေကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ပြည်သူတွေအနေနဲ့လမ်းပေါ်မှာအကြမ်းဖက်စစ်သားများရှိနေစဉ်၎င်းတို့ရဲ့အနီးကပ်မနေဘဲအတက်နိုင်ဆုံးရှောင်ချားကြမှုနဲ့
မဖြစ်မနေခရီးသွားလာနေကြရတဲ့ခရီးသွားပြည်သူတွေအနေနဲ့ဂရုတစိုက်သွားလာကြပါရင်ပြည်သူကာကွယ်အဖွဲ့များတုံ့ပြန်ကြေညာချက်ကိုလေးစားလိုက်နိုင်ကြပါရန်လည်းမေတ္တာရကံထားပါလေ။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ MG ရဲ့အဆိုရဲ့အလုပ်ရှင်နဲ့အလုပ်သမားကိုယ်စားလှယ်များ112ကျင်းနဲ့ပြည်ဆိုင်ရာအလုပ်သမားရေးရာနီလာခန့်ကိုတက်ရောက်ပြီးမြမအရေးအခြေအနေကိုရှင်းလင်းဆွေးနွေးခဲ့ပါလေ။အမျိုးသားညီညွတ်ရေးအဆိုရဲ့ MG ရဲ့အဆိုရဲ့အလုပ်ရှင်နဲ့အလုပ်သမားကိုယ်စားလှယ်များ112ကျင်းနဲ့ပြည်ဆိုင်ရာအလုပ်သမားရေးရာနီလာခန့်ကိုတက်ရောက်ပြီးမြမအရေးအခြေအနေကိုရှင်းလင်းဆွေးနွေးခဲ့ကြကြောင်းသိရှိရပါလေ။နာစေရင်ညာနေပိုင်းမှာမြတ်တင်ကိုရစီရဲ့ညမအလက်တမအရေးသိဆိုင်ညာနဲ့ဆက်လို့ပြီးတော့အန်ဂျီကိုစလည်းညာကတခြားသူဆုံးဆွေးနွေးကြတာကြီးပြီးတော့အစိုးရစီကိုဒီလာကတက်ရောက်လာတဲ့ IO တက်ဖွဲ့ဝင်ညာကနေအစိုးရအလုပ်ရှင်အလုပ်တမကိုစလည်းညာအပြည်ဆိုင်ရာအလုပ်တမကြီးရအဖွဲ့ချုပ်ညာကနေခေါင်းဆောင်နေနိုင်ငံတကာအဖွဲ့အစည်းတွေကကိုစလည်းကိုတက်ရောက်ခဲ့ကြောင်းသိရပါတယ်။အဲဒီအစိုးရမှာ NUG ရဲ့ကိုစလည်းညာကအမျိုးသားညီညွတ်ရေးအစိုးရရဲ့တရားဝင်မှုနဲ့စေဥစုရဲ့ပြည်သူတွေပေါ့အကြမ်းဖက်ဖိနှိပ်မှုလုပ်ရမြတ်အခြေခံအလို့သမားအခွင့်အရေးနဲ့လူအခွင့်အရေးချိုးဖောက်နေမှုများအမျိုးသားညီညွတ်ရေးအစိုးရရဲ့ဥဆောင်မှုနဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးဒီမိုကရေစီအင်အားစုများကနိုင်ငံ AU ရဲ့60ရာခိုင်နှုန်းကျော်ကိုနေမင်းစုံမှုထိန်းချုပ်ထားနိုင်မှုအခြေအနေစစ်ကောင်စီအနေနဲ့ထိန်းချုပ်နေမင်းကျင်းပြောင်းလာတဲ့အခြေအနေတွေအမျိုးသားညီညွတ်ရေးအစိုးရရဲ့ကြားကာလပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်နေမှုနဲ့ဝန်ဆောင်မှုပေးနေတဲ့အခြေအနေတွေကိုရှင်းလင်းဆွေးနွေးခဲ့ကြောင်းသိရပါတယ်အဲဒီပြီးမြန်မာနိုင်ငံကလူသားမျိုးနွယ်တွေပေါ့မျိုးတုံးတက်ပြတ်နေမှုကျွလွန်နေတဲ့အကြံပေးစစ်တရဲ့အခြေခံအလို့သမားအခွင့်အရေးနဲ့လူအခွင့်အရေးချိုးဖောက်မှုများသည့် ILO စုံစမ်းစစ်ဆေးရေးကော်မရှင် COI ရဲ့စစ်ဆေးတွေ့ရှိချက်တွေမှာအထင်ရှားပုံလင်းနေပြီးအဆိုပါကျွလွန်မှုများအတွက်စေအုပ်စုကိုတာဝန်ခံရတဲ့အဆိုပါကျွလွန်မှုများအတွက်အပြစ်ပေးအရေးယူမှုများဆောင်ရွက်ရန်စုံစမ်းစစ်ဆေးရေးကော်မရှင် COI ကတိုက်တွန်းထားတဲ့အတိုင်းစေအုပ်စုကနောက်ညီလာခံအစည်းအဝေးများအထိမဆောင်ပဲအခုညီလာခံတွေILO Constitution ကနေ Article 33နဲ့အညီချက်ချင်းအရေးယူရန်တောင်းဆိုကြပါလေ။အလားတူပြည်သူလူထုကိုကိုးစားပြုတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တုံ့ပြန်ရေးကိုယ်စားလှယ်များကိုယခုအလို့သမားညီလာခံမှာအတိအမပြုပေးရန်တိုက်တွန်းတောင်းဆိုခဲ့တဲ့အကြောင်းမြန်မာနိုင်ငံမှာစစ်အာဏာရှင်ရှိနေသည့်အလို့သမားများနဲ့စီးပွားရေးလုပ်ငန်းရှင်များအပါအဝင်ပြည်သူတရက်လုံးကမြစ်တီအခြေခံအခွင့်အရေးများအရရှိနိုင်မှာမဟုတ်ကြောင်းပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့ပြည်သူအစိုးရ NUG ကိုအတီးအမပြုပြီးတော့ ILO ရဲ့အသုံးဝင်ဆိုင်ရန်ရလုပ်ငန်းစဉ်များမှာပူးပေါင်းပါဝင်စေခြင်းနဲ့မြန်မာနိုင်ငံရဲ့အခြေခံအခွင့်အရေးများပြင်တင်ကာကွယ်ဆောင်ရှောက်ပေးနိုင်မည်ဖြစ်ကြောင်းတိုက်တွန်းဆွေးနွေးကြပါလိမ့်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာ112ကျင်းမှာအပြည်ပြည်ဆိုင်ရာအလို့သမားရေးရာညီလိုက်ခံကို2024ခုနှစ်ဇွန်လ3ရက်နေ့အဲဒီကရနေ့14ရက်နေ့အထိကျင်းပနေခြင်းဖြစ်ပါလိမ့်။အဲဒီအပြင်ဝိုင်းမုံမြို့မှာမနေ့ကတရီထဲမှာစစ်ကောင်စီရဲ့တပ်စခန်းစုစုပေါင်း18ခုကို KIA ဥဆောင်နဲ့တော်လှန်ရေးတပ်တွေကတင်ပိုက်ရရှိလိုက်ပါလိမ့်။ကချင်ပြည်နယ်ဝိုင်းမုံမြို့နယ်မှာဇွန်လ17ရက်နေ့တည်ရတဲ့စစ်ကောင်စီရဲ့တပ်စခန်းစုစုပေါင်း18ခုကို KIA ဦးဆောင်တဲ့တော်လှန်ရေးတပ်တွေက